ရိကအစိုးရဟာတရုတ်နဲ့မြောက်ကိုရီးယားအဖွဲ့အစည်း23ခုကိုမြောက်ကိုရီးယားပေါ်ချမှတ်ထားတဲ့ပိတ်ဆို့မှုတွေကနေရှောင်လွှဲနိုင်အောင်ကူညီမှုနဲ့ကုန်သွယ်ရေးကဏ္ဍကနေထောက်ပံ့ပေးနေတဲ့ဆိုတဲ့ဆွဆွဲချက်နဲ့အတူအရေးယူပိတ်ဆို့မှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။သမ္မတဒေါ်နယ်ထရန့်ဟာမြောက်ကိုရီးယားကိုအကြမ်းဖက်မှုထောက်ခံအားပေးတဲ့နိုင်ငံစည်းရင်းမှာထည့်သွင်းခဲ့ပြီးတရက်အကြာမှာပဲအမေရိကန်ဗန္ဓာရေးဝန်ကြီးဌာနကအဲ့ဒီအရေးယူမှုအစီအစဉ်ကိုကြေညာခဲ့တာဖြစ်ပါတယ်။ထရန့်အစိုးရအနေနဲ့မြောက်ကိုရီးယားနဲ့တရုတ်နိုင်ငံသားကကုန်သွယ်မှုကိုထိခိုက်ပျက်ပြားစေဖို့အဓိကပြစ်မှတ်ထားလှုံ့ဆော်နေကြောင်းကိုအသိချမှတ်ခဲ့တဲ့အဲ့ဒီအရေးယူမှုအစီအစဉ်အသစ်ကလက်တွေ့ပြသလိုက်တာလည်းဖြစ်ပါတယ်။မြောက်ကိုရီးယားရဲ့အမေရိကန်ထိရောက်ရှိနိုင်စွမ်းရှိတဲ့နျူကလ িয়ার ထိပ်ဖို့တဲ့ဒုံးကျည်တီထွင်မှုအစီအစဉ်တွေဆွတ်လွတ်သွားအောင်ဖိအားပေးနိုင်မှုကအရေးကြီးတယ်လို့လည်းအမေရိကန်နိုင်ငံကပြောကြားထားပါတယ်။အမေရိကန်ဗန္ဓာရေးဝန်ကြီးစတီဗင်တီနူချင်းကမြောက်ကိုရီးယားနိုင်ငံနဲ့၎င်းတို့နဲ့ပတ်သက်ဆက်နွယ်နေတဲ့လူပုဂ္ဂိုလ်တွေကိုအရေးယူပိတ်ဆို့မှုတွေနဲ့အပြစ်ပေးမှုတွေထပ်မံလှုံ့ဆော်သွားမှာဖြစ်တယ်လို့သွေးစာနေတဲ့မြောက်ကိုရီးယားအစိုးရကိုလည်းအထူးကြံသွားအောင်အမြင့်ဆုံးဖိအားတွေပေးသွားမှာဖြစ်တယ်လို့ပြောပါတယ်။အဲ့ဒီအရေးယူမှုအစီအစဉ်မှာတရုတ်ကုမ္ပဏီတွေဖြစ်တဲ့ဒန်တောင်းကွေဟွာ Economy and Trade Company, ဒန်တောင်းရှန်ဟဲ Trading Company နဲ့ဒန်တောင်းဟောင်တာ Trade Company တွေကိုလည်းအမြင့်ပြတ်စည်ရင်သွင်းမှုလဲပါဝင်တယ်လို့သိရပါဗျ။၎င်းကုမ္ပဏီ၃ခုနဲ့မြောက်ကိုရီးယားရဲ့ကုန်သွယ်မှုပမာဏဟာအမေရိကန်ဒေါ်လာ1,950ကျော်ရှိခဲ့တယ်လို့လဲအမေရိကန်ဗန္ဓာရေးဝန်ကြီးဌာနကပြောပါဗျ။ဒါပြင်တရုတ်စီးပွားရေးလုပ်ငန်းရှင်စွန်စီတောင်နဲ့၎င်းရဲ့ကုမ္ပဏီဖြစ်တဲ့ဒန်တောင်းတောင်ရွံ Industrial Company ကိုလည်းအမြင့်ပြတ်စည်ရင်သွင်းခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လကအမေရိကန်ရဲ့အတိုင်ပင်ခံပညာရှင်အဖွဲ့ C-Force ADS ရဲ့အစီရင်ခံစာမှာတော့စွန်စီတောင်ရဲ့ကုမ္ပဏီဟာမြောက်ကိုရီးယားနဲ့အကြီးအကျယ်ကုန်သွယ်မှုပြုလုပ်နေတဲ့ပြည်ရင်းကတရုတ်ကုမ္ပဏီတွေကိုအပြန်အလှန်ချိတ်ဆက်ပေးမှုမှာပါဝင်ခဲ့တယ်လို့ဖော်ပြထားပါတယ်။အမေရိကန်အာဏာပိုင်တွေဟာမြောက်ကိုရီးယားနဲ့စီးပွားရေးဆက်ဆံမှုရှိနေတဲ့ဆိုတဲ့ဆွဆွဲမှုနဲ့မြောက်ကိုရီးယားနဲ့နယ်မြေချင်းထိစပ်နေတဲ့တရုတ်နိုင်ငံဒန်တောင်းမျိုးကစီးပွားရေးလုပ်ငန်းတွေနဲ့လူပုဂ္ဂိုလ်တဦးချင်းစီကိုဇက်တိုက်ဆိုသလိုပြစ်မှတ်ထားမှုတွေပြုလုပ်နေကြတာဖြစ်ပါတယ်။ဒါပြင်အဲ့ဒီအရေးယူမှုအစီအစဉ်တက်ဟာရုရှား၊ပိုလန်၊ကမ္ဘောဒီးယားနဲ့တရုတ်နိုင်ငံတွေကိုအလုတမားတွေစေလွတ်နေတဲ့မြောက်ကိုရီးယားကုမ္ပဏီအများအပြားကိုလည်းထိခိုက်စေမှာဖြစ်တယ်လို့သိရပါတယ်။အမေရိကန်အာဏာပိုင်တွေဟာမြောက်ကိုရီးယားအနေနဲ့ပြည်ပနိုင်ငံတွေစီလုံသားစေလွတ်မှုကနေဗန္ဓာငွေရရှိနေမှုကိုဖြတ်တောက်ပစ်ဖို့ကြိုးပမ်းနေရလို့လည်းပြောကြားထားတာဖြစ်ပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဟတ်တာနော့အက်ကာရောအဲ့ဒီအရေးယူပိတ်ဆို့မှုတွေဟာမြောက်ကိုရီးယားကိုပုံမအထီးကျန်တဲ့နိုင်ငံဖြစ်အောင်လှုံ့ဆော်သွားမယ်ကြိုးပမ်းမှုတစိမ့်တစ်ဒေသသာဖြစ်ပြီးအဲ့ဒီအရေးယူမှုအစီအစဉ်မှာတရုတ်ကုမ္ပဏီတွေကိုပြစ်မှတ်ထားခဲ့တာဟာမြောက်ကိုရီးယားအရေးကိုဖြေရှင်းရမှာတရုတ်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုရောကြသွားစေမယ်လို့မယူဆကြောင်းလည်းပြောကြားခဲ့ပါတယ်။